โอเคดีกว่าเราดูซีกว่าเทมามาร์เก็ตติ้งทั้งหลายกูไหนมาเต็มที่ดีเลยมาร์เก็ตติ้งเรสเซสเนี่ยมาร์เก็ตเรสเซสบากว่าเราลงสาวลีลาจีอาโอเคนะเราดูทีวีนี่เนี่ยพิจารณาเลยมาร์เก็ตติ้งเรสเซสที่แบบเช่นมาร์เก็ตติ้งเรสเซสหัวข้อก็มาร์เก็ตเรสเซสบากว่าเราลงสาวเราดูมาร์เก็ตติ้งอะไรจ้าเราตัวเย่ว่าเลเวียที่เจเลยซีกว่าจีอาวะเนาะซีกว่าจีอาเจbrother level ป่ะเนาะဒီကွက်ကြီးอ่ะနောက်တော့ level တွေအတိုင်းပဲအဆင့်အဆင့်နေရတယ်ပို့ပြီးတော့ဒီဒီကြရတယ်အသေးစိတ်တယ်ပေါ့เนาะအဲ့တော့ဆိုတော့ market resist ကကြတော့ market resist ကကြတော့အဲ့လိုမကြတော့ market resist ကကြတော့သူက specific market ပေါ့เนาะ niche market ပေါ့တေးချာသတ်မှတ်ထားတဲ့ဈေးကွက်ရဲ့ data ကိုပဲ data အဲ့ဒီပုံမှာပဲ forecast ထားတယ် marketing ကကြတော့ marketing resist ကတော့ဒီမှာကြီးများကျေပြန်းတဲ့ marketing အဆင့်နေဈေးကွက်အဆင့်နေကိုပို့ပြီးတော့ forecast ထားတယ်အဲ့ဒါလေးမတူဘူးပေါ့เนาะအခုကဒီ specific market experts ပေါ့နော်အဲ့ဒီပြမှတ်ထားတဲ့ဈေးကွက်ရဲ့ product နဲ့ service တွေအဲ့ဒီဒီမှာ product တွေတို့ price တွေတို့ now promotion တွေတို့အဲ့ဒီအကြောင်းအရာတွေအဲ့ဒီ information တွေပေါ့အဓိကထားတယ်နောက်ပြီးတော့ဒီအဲ့ဒီလိုမျိုးဒီခုနဒီရဲ့ဟိုအရာတွေဒီ product price promotion အဲ့ဒီအရာတွေကိုလည်းအဲ့ဒီ information တွေဘယ်ကနေ inform ပို့ဖြစ်လာအောင်ဆိုတော့ market research ကနေပဲ inform ပို့စစ်လာတာmarket research ကကြားလာတဲ့ data ကိုမှ marketing decision တွေချမှတ်ခြင်းဟာချမှတ်တာကို marketing research လို့ခေါ်တယ်။အဖေကဟိုဘက်မှာ market research ကကြတော့ဘလို့ data တွေကို format forecast ထားတာတုံးဆိုတော့သူကကြတော့ဒီ customer တွေတို့နော်ပြိုင်ဘက်တွေတို့ competitor တွေတို့ဒီတော့ဒီဈေးကွက်ရဲ့ industry ထဲမှာ general သဘောတရားတွေပေါ့နော်အဲ့ဒီရဲ့ဆိုအားတွေကိုပဲဒီ customer တွေ competition တွေ industry တွေအဲ့ဒီရဲ့ information တွေကိုပဲသူကပို့ပြီးတော့စုတယ်အဲ marketing research ကတော့အဲ့ဒီ information တွေကနေပြီးမှဖိုးပြီးပေါ့နော် product price place promotion တွေတွေအတွက် decision တွေကိုချမှတ်တယ်အဲ့ဒါ marketing research အဲ့နော် customer တွေ competitor တွေ industry တွေရဲ့အကြောင်းတွေကို information တွေယူတာကိုတော့အဲ့ဒါကိုတော့တို့က market research လို့ခေါ်တယ်ဟုတ်နော်နောက်ဆုံးအနေနဲ့ဒီ marketing ကကြတော့ marketing ကကြတော့တနေ့တာပေါ့နော် day to day operation ဒီ TFT ရဲ့ဒီတနေ့တာဘာလုပ်ကြမလို့ဘယ်လိုစီစဉ်ကြမလို့ဆိုတော့ operation တွေကိုသူက forecast ထားတယ်ဟိုကကြတော့ဒီ market research ကကြတော့ဒီ business plan ပေါ့နော် business plan ပေါ်မှာ CY business plan your business plan မှာပါဝင်မဲ့အကြောင်းအရာတွေအတွက်သူက data တွေကိုရှာဖွေတယ် idea check ကဒီ idea တူလို့နဲ့မတူဘူးပေါ့နော် marketing research နဲ့ market research က okay